ไม่ไม่เลยกนย่าตะขามันมหกดอกเพื่อมีเวลาไปเวลามตีแล้วว่าพี่พอารมกูยัเสีกูมิงลาบาลนเสดเดะมันนีก็อ้บอกมันนี่ก็มาโมนิทิบเช่มาวิงาบนาเลงพี่อลาราเสียดีปะเสียมาเปลเสียมาเปลเนี่ยตัวอ่อเล ကျမကတခါမှ money devotion နဲ့ဗ ारे လဲမဥစ္စာမှုဘူးဒီလိုမျိုးပဲလာထိုင်တဲ့ပ ய ိသက်တယောက်ပဲဖြစ်တယ်လို့ဒါကြောင့်မလို့ရှေးဥစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်ပြီးရင်ကျမကခလေးသုံးယောက်ရဲ့မိခင်ဖြစ်ပါတယ် ပြန်ဒီနိုင်ငံကိုပို့ဆောင်တဲ့ဖျားသခင်ကိုကျေးဇူးတော်ချီးမွမ်းပါတယ်လို့ဆရာဒီပေထွက်လာမဲ့ရက်အထိကျွန်တော်တို့ကလျင်လက်မမဝေရသေးပါဘူးဒါကြောင့်မလို့ဖျားသခင်ပို့ဆောင်ခြင်းကြောက်တာဒီနိုင်ငံမှာဒီမှာရှိတဲ့ညီကုံမွန်မာရည် ਨੇ တာသမိတွေတွေတွဲ送ဝင်ရချင်းဖြစ်ပါတယ်လို့ဘာဖြစ်လို့လဲဆိုတော့ဟိုတရာညီကုံမွန်မာရည်တော့မသိဘောเนาะ ကျမအတွက်ကတော့မပြောလို့ဆိုတော့ဒီဥရောပနိုင်ငံတစ်ခွေမှာရှိတဲ့နော်ဝေးဒိမတ်ဆွီဒင်နောက်တခြားမျိုးနိုင်ငံအားလဲပါလိမ့်မယ်နိုင်ငံအသီးသီးကညှကိုမဏ္ဍမတ်ကိုတွဲ送ခွင့်ရချင်းဟာကျမဖုရားသခင်ကိုအရန်ကျေးဇူးတော်ချီးမွမ်းပါတယ်လို့ပြီးတော့ money devotion လို့ပြောပြင်မဲ့မပြင်းမကြီးဘယ်နဲ့လာပြီးတော့ဖုရားသခင်ကိုကုတ်ွယ်ဘုဘုပြဖို့ရန်အတွက်အချိန်လာပြည့်တဲ့ညှကိုမဏ္ဍမတ်တွေကိုလဲဖျက်ရှင်တား၍ကောင်းကြီးပေးပါစေလို့ พี่รอจม่ากาโหเสี่ยเดวิดลายะอမျိုးทมิမလို့ဆိုပြီးတော့ဟိုစင်မော်ตัดနေじゃလူလည်းမဟုတ်ပါဘူးလို့ဟိုအများတန်းစင်မော်တိတ်နေလဲဟိုเสี่ยเดบิกาစင်မော်ယောက်လို့အမတ်တမဲခေါ်တက်လို့တတ်တာပဲရှိပါတယ်လို့အဲ့ဒါတောင်းမှာจม่ากาโหอမျိုးသားဘေးหน้ามาရှိပြီးตัดตาတော့မှာจม่าခြေမခိုင်းလက်မခိုင်းဖြစ်ပါတယ်လို့ဒါကြောင့်မလို့บาပြောချက်လဲဆိုတော့အခုလဲပဲဟို ပြတ်ခင်เจ้าတာတခင်เยชูคริสต์တော်ဖះเจ้าတာအခုမတည့်ရနိုင်ခြင <laughs> ်းဖြစ်ပါတယ်လို့ဒါကြောင့်မလို့ဖះခင်ကိုခြေဆွတော့ချီမွန်းနဲ့ဘာဖြစ်လို့လဲဆိုတော့ဟိုလူတော်တော်များများကတခြားလူမဟုတ်ဘူးပေါ့နော်ဥပမာဟိုဘယ်လိုပြောမလဲငါအမျိုးသားက ยาฮ้อนี่แลหลุเบงาแลฮ้ออ่ะมั้ยเปียวอ่ะมั้ยวิงอ่ะมั้ยตะติขันอ่ะมั้ยဆိုတော့လူထဲမှာจม่าကမပါပါဘူးလို့ဆရာဒေးဗစ်လာအမျိုးသမီးဆိုတာကိုမတိလေးကောင်းလေးဆိုပြီးတော့အဲ့လိုလူမျိုးအဲ့လားလူမျိုးเนี่ยပဲဟိုဘယ်လိုပြောမလဲညင်ညင်တတ်တတ်เนี่ยပဲအေးအေးဆေးဆေးပဲနေခြင်းเนี่ยလူမျိုးထဲမှာဖြစ်တယ်လို့ဒါကြောင့်မလို့ဖျားတကီကိုချေးဦးချေးဦးဆိုတာ Jesus တော့ချီးမွှန်းကျင်တာက သမားကအချိန်တခါကဒီမှရှိတဲ့ညီကုံမောင်နှမတွေလို့ပဲပ пы တတ်တယောက်ပဲဖြစ်ခဲ့ဘူးပါတယ်ထိုင်နေခဲ့ဘူးပါတယ်လို့ဒါပေမဲ့ ဖယားသခင်ကငါကြီးအကျံစီဒီသင်ကြီးအကျံစီနဲ့မတူတဲ့ကျမတို့ဖြစ်ချင်တဲ့အကျံစီကျမတို့လှုပ်ချင်တဲ့နှလုံးသားအကျံစီတဲ့အကောင်းဆုံးကိုပဲပြင်စင်တဲ့ဖယားဖြစ်တယ်လို့ဒါကြောင့်မလို့ကျမတို့ရဲ့နှလုံးသားကတစ်ခါတလေကြရင်လူရှိမှအာဒီလူတွေရှိမှငါတို့လိုနေပြလိုက်မယ်ဒီလိုပြောလိုက်မယ်အာငါဆိုပြလိုက်မယ်ငါသက်သက်ခံလိုက်မယ် no အဲ့ဒီနှလုံးသားแทငါရဲ့နှလုံးသားကဖယားသခင်ရှိမှဘလို့ရှိတယ်လဲဆိုတာကိုသိဝင်စားတဲ့ဖယားဖြစ်တယ်လို့ဒါကြောင့်မလို့ဒီမှာရှိတဲ့ညီ မနမတွေလဲငှဲ့ရနှလုံးသားကဖရာသခင်ရှေ့မှာငှဲ့ရအကြံစီကဖရာသခင်ရှေ့မှာဘလို့ရှိတလဲဆိုတော့နှလုံးသားနဲ့ပဲအတ္တတာကိုဆက်ရှောင်းဈေးချင်ပါတယ်လို့သူနှလုံးသားကိုပဲဖရာသခင်ကကြည့်တဲ့ဖရာဖြစ်ပါတယ်လို့ဒါကြောင့်မလို့ဒီနေ့နှစ်နှစ်ကျွန်မအနေငယ်သတိဝေင္ခခံကျင်ခါကတော့ဖရာသခင်ကကျွန်မအတ္တတာထဲမှာမျိုးစေးကိုထ ẻ ထားပြီတယ်ဒီမှာရှိတဲ့ညုံမောင်းအရှိတ္ဒီမှာလဲပဲမျိုးစေးကိုထ ẻ ထားပြီတယ်ဘာဖြစ်လို့လဲဆိုတော့ဖရာသခင်က ဘုရားသခင်စီမှာရှိတဲ့မျိုးစေးကကျွန်တော်တို့အသက်တာအတီးတီးတွေမှာထ ẻ ထားပေးပြီးသားဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီမျိုးစေးကကျွန်တော်တို့ရဲ့အထဲမှာရှိတဲ့မျိုးစေးကညီးတွားခြင်းမျိုးစေးတွေလားဝမ်းမျောက်နိုင်ခြင်းမျိုးစေးတွေလားမငိမ်မဝဖြစ်နေတဲ့မျိုးစေးတွေလားအဲ့ဒီမျိုးစေးတွေနဲ့ဘုရားသခင်ကအသက်မရှင်စေချင်ပါဘူးလို့ချီးမွမ်းဘုရားသခင်ထ ẻ ထားပေးတာကဝမ်းမြောက်ခြင်းမျိုးစေးညင်သက်ခြင်းမျိုးစေးဟိုအထူးကျမ်းမာခြင်းမျိုးစေးအထူးအောင်မြင်ခြင်းမျိုးစေး ကိုထည့်တာပြေးတဲ့ဖျားဖြစ်ပါတယ်လို့ဒါပေမဲ့ကျမတို့ကအဲ့ဒီနေ့ရက်ဆင်တိုင်မှာဘုရားသခင်က continuous blessing နေ့ရက်ဆင်တိုင်မှာကောင်းကြီးအစ်တစ်အစ်တစ်တွေပဲချပေးနေတာတို့ကျွန်တော်တို့ထင်တာကအဲ့ရထားလာတာ ਨੇ ဟာငါအတော့အလုတ်သွားရပြင်ပြီဟာငါအလုတ်လှုပ်ရအောင်မယ်ဟာငါကြောင်းသွားရအောင်မယ်노မဟုတ်ပါဘူးအဲ့လိုမဟုတ်ဘူးဘုရားသခင်ကကျမတို့အိပ်ပျော်နေတဲ့အချိန်မှာကျွန်တော်တို့အွဲ့မျက်စိအွဲ့လိုအပ်နေတဲ့ အရင်ကအားတွေတချီချင်းလေးမြင်နိုင်မှုကနှစ်ရက်စင်တိုင်းမှာဘုရားသခင်ကပဲလှုပ်ပေးနေတာ။နောက်တော့တစ်နေ့တစ်နေ့ကျွန်တော်တို့ကြွနေတဲ့သဘင်တွေကမနှဲပါဘူး။ဒါပေမဲ့ပြန်ပြန်ပြီးတော့အစ်အစ်တွေပေါက်ပေးနေတာဘုရားသခင်ပဲဖြစ်တယ်။အဲ့ဒါကိုတစ်ခါကြကြလို့ရှိရင်ကျွန်တော်တို့ကမစင်စားမိပါဘူး။တစ်နေ့တစ်နေ့ဟာဟိုးငါအားမရှိသလိုလိုဖြစ်နေတယ်။ဟိုလူအပ်ချက်ပေါင်းမြောက်များစွာနဲ့ညီးတွားနေတဲ့အသက်တာကိုဘယ်ဘုရားသခင်စီကို ပွနေတဲ့ယုံကြည်သူအတ္တတားတွေကများတယ်။အဲ့ဒီအတွက်ကြောင့်အဲ့ဒီမျိုးစေးကိုပဲကျွန်တော်တို့ကစားရတယ်။ဒါကြောင့်မလို့ယနေ့ဒီမှာအတ္တတားကအစဒီမှာရောက်ရှိလာတဲ့ညီကောင်တို့မှာအတ္တတားတွေမှာဟောတနေ့တနေ့ကျွန်တော်တို့ဗာမျိုးစေးစိုက်မလဲ။မိုးလင်းတာနဲ့မြက်လုံးနှလုံးပွင့်တာနဲ့ဥပမာကဂတိမော်မအိတ်တဲ့လူကလေခြိလန်းတလန်းဆလန်းတာနဲ့노ငါထရရပြန်ပြီးဆိုတာတဲ့ဖယားသခင်ကြောင့်ငါခြိလန်းတလန်းလန်းနိုင်ခြင်းဖြစ်တယ်။အဲ့ဒီနှလုံးသားနဲ့သွားကြည့်ပါ။အဲ့ဒီနှလုံးသားနဲ့သွားကြည့်ပါ။ဟာ ငါအိပ်ပျော်သွားတယ်ငါနိုးထလာတယ်လန်းလန်းဆန်းဆန်းဖြစ်ချင်းဖြစ်မယ်မလန်းမဆန်းပြင်းပြစွာနဲ့ဟိုဘာလို့ပြောမလဲအာရင်မရှိစွာနဲ့နိုးထချင်းဖြစ်ချင်းဖြစ်လိမ့်မယ်ဒါပေမဲ့လန်းသွားနိုင်တယ်စကားပြောနိုင်တယ်မျက်စိမြင်ရတယ်အဲ့ဒီတစ်ခုစီတိုင်းကိုချီမုန်းတက်တဲ့နှလုံးသားဖြစ်လာရင်တနေ့နဲ့တနေ့တင်းတို့ရဲ့ဝဉဉရေးရမှာကောတင်းတို့ရဲ့လူအမှုတစ်ခုစီတိုင်းမှာကောဖရာသခင်ကကောင်းကင်ကိုပြင်ဆင်အစင်တဲ့ ပြင်းစင်ထားတဲ့ဖျားဖြစ်တယ်ဆိုတာကိုပြောပြချင်ပါသေး။ဒါကြောင့်မလို့ဒီမှာရှိတာဟိုခလေးတွေလည်းပါတယ်လူကြီးတွေလည်းပါတယ်တမဘာကိုတတ်သိခံကျင်လဲဆိုခလေးတွေအတွက်ဆိုရင်တစ်နေ့တစ်ချိန်လုံးက anti pale ကလည်းသမီးတို့လိုပဲငေရွယ်တဲ့သမီးတစ်ယောက်ဖြစ်တယ်။ဟုတ်တယ်ဟုတ်အမျိုးသမီးတစ်ယောက်ဖြစ်တယ်။ရအဲ့ဒီအချိန်မှာကြီးရဲ့ချက်ပိုင်ကိုအများကြီးရှိတယ်။လူဆိုတာက พยาตะ็ข่งะพยาุตีลมมาบูมตีบาบุทบไมแม่าริมานนี่เดีอเขามางาโก้กูเรียพยาก้าปลุพยาแเลสุวากุไม่ตีบาบอาม่าเออเมกุนัยก้าเครียดทบไมเยชุพยากาปลุกพยาพีเด่ปลุกเกติชินพเด่สัวกุมม่จบพยาต่บาบุแต่เจ้ามุลอันดีเปล่ากาะม่าิมานนี่ได้ขเาามา ဖះရเจ้าဆိုရေဟိုနှစ်ချင်းနဲ့ตွားတယ်สนีทင်းလည်းตွားတယ် AG လည်းตွားတယ် RC လည်းตွားတယ်ဘုံကြီးเจ้าလည်းตွားတယ်ဘာဖြစ်လို့လဲဆိုတော့ဖះဆိုတာကိုရှိတာဆိုတော့တိတယ်တခုခုဆို노ငှက်ဖះကဥစားตัดနိုင်တယ်ငှက်ဖះကလှုပ်လိတ်မယ်ဆိုတော့နှလုံးသားတော့ရှိတယ်ဒါပေမဲ့ငှက်ဖះကဘလို့ဖះလဲဆိုတာကိုဂဃနဏမသိခဲ့ပါဘူးလို့ဒါပေမဲ့ဘန်ကောက်ကိုအမိုက်ယောက်လာတဲ့အခါမှာကြတော့ ไทยစကားမတတ်ဘူးအင်္ဂလိပ်စကားမတတ်ဘူးအလုတ်လဲကောက်ကောက်မလုပ်တတ်ဘူးအိမ်မှာနေတဲ့ခါမှာကြောင်တဲ့အိမ်အိမ်နဲ့ကြောင်အိမ်မှာဟိုတန့်ရှင်ရေထမင်းချက်ဒါလောက်ပဲတတ်တာဒါပေမဲ့အဲ့ဒီကိုယောက်တက်ခါကြတော့အမကဘောင်ချင်းလိုက်လဲဆိုတော့ပမာဒီမနင်းတစ်နှစ်တစ်ခါပဲကျန်းစာဖတ်တယ်ခင်ဗျားဂျောင်းသွားယင်သူတို့ခေါ်တဲ့တရားတွေကိုပမာလိုပဲခေါ်တယ်ဒါပေမဲ့နားမလည်ဘူး ဖယားကဘလို့ကြီးမြတ်တယ်ဆိုတော့ဖယားဖြစ်တယ်ဆိုတော့ကိုနားမလဲဘူးအိမ်ပြန်ရောက်လာတဲ့အခါမှာတုတ်တန်ချန်းကိုပဲအစအနေအဆုံးတရက်ကွလုံးကြောင်းပတ်ဖတ်တယ်သူမြတ်တရက်ကွလုံးကြောင်းပတ်ဖတ်တယ်အဲ့ဒီတုတ်တန်ချန်းဖတ်ထက်ခြင်းဟာတီးချီကိုချော်စေခြင်းကအခွင့်ပေးတော့မမူတဲ့ဒီမှာရှိတဲ့လူငယ်တွေ၊ပါးတွေ၊သမီတွေဘာမှအများကြီးမဖတ်တတ်တော့မလဲတုတ်တန်ချန်းကိုဖတ်တတ်တယ်တုတ်တန်ချန်းကနားလဲလွယ်တယ် တုတ်တန်ချမ်းနဲ့မှာဘေဟာကကောင်းတယ်မကောင်းဘူးဆိုတာကိုတਿੱတိကျကျပြောတာတဲ့။ယာအဲ့ဒီတုတ်တန်ချမ်းကိုဖတ်ထားတဲ့အ textwidth ဘန်ကောက်ကိုရောက်တဲ့အခါမှာပြက်စီးခြင်းလွလွဲလေးနေတိုင်းညတိုင်းဘသူနဲ့တွဲအိတ်ချင်လဲအချိန်မရွေးရတယ်။ No ဒီနှုတ်ကပတ်တော်နားလေဒီဖြစ်စေနားမလေဒီဖြစ်စေဖတ်ထားတဲ့အရာကပြက်စီးရလန်းကိုဖရာသခင်ကအခွင့်မပေးပါဘူးလို့။ဒါကြောင့်လို့ဒီမှာရှိတဲ့တားတဲ့တမိတွေကိုပြောပြချင်တာက နုတ်ကပတ်တော်ဒီအစနှုတ်ချစ်ရှိမှာမိခွက်ဖြစ်ဖြစ်အစနှုတ်လန်ခီးကိုလင်းစေပါဤတဲ့နော်ဟို139ခုမြောက်တော်ဆာလန်အငွေ1050မှာပေါ်လာတယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကိုနားလဲချင်းချင်းနားမလဲချင်းချင်းဖတ်ခြင်းနဲ့နှလုံးသားရှိပါလို့ဒါနဲ့အန်တီပလဲကဘင်္ဂုတ်ကိုရောက်သွားတဲ့အခါမှာဖရဲသခင်တမိအရထိုင်းစကားလည်းမတတ်ဘူးအင်္ဂလိပ်စကားလည်းမတတ်ဘူးအလုတ်လည်းမလုပ်တတ်ဘူးလက်ကြောလည်းမတင်ဘူးဒါကြောင့်မလို့ဓမဲအားတာ ਨੇ တမိနားလဲဒီဖြစ်စေနားမလဲဒီဖြစ်စေ 江上我拍没出的，送皮的，阿拉呢？你不来个江上我拍的，阿弟江上拍进就好。江上我哪来来么来来拍来的？看嘛，把片来是喽，起蒙的来，雾看的来，雾看呢？说了怕嘞，拍下都看啊，激烈的，我看见我摘的。 ဆိုရင်ဟုံးခန့်တယ်ပြီးတော့ဘသူကမှအန်တီပလဲကိုခရစ်တော်ကဘလို့ဖျားဖြစ်တယ်ခရစ်တော်ကကက်တင်ရှင်ဖြစ်တယ်ခရစ်တော်ကအပြစ်သားလေးကိုချက်တယ်ဖြစ်ခရစ်တော်ကအပေငရဲကနေလွတ်မြောက်ခြင်းပြေးတယ်ဆိုတော့ဘယ်ဆီယားမအန်တီပလဲကိုလာမပြောပါဘူးအန်တီပလဲပါအန်တီပလဲကျမ်းစာဖတ်ပြီးတော့ဖျားသခင်ဘလို့အခြေနေဘလို့အတ္တတာမှာပဲရှိရှိသမိကိုတော့ကိုယ်ပဲကိုးကြွယ်ပါမယ်ဆိုတော့ကိုယ့်အက္ခမ်းထဲမှာပဲဒူးထောက်ပြီးတော့ဖျားသခင်ကိုအဆက်လုခဲ့ခြင်းဖြစ်တဲ့အတွေ့အကြုံဒီအချိန်ဒီကာလမှာ ဘယ်လူစရာဘလိုလူမျိုးဘလိုနှုတ်ကပတ်တော်ဟောဟောအန်တီဘလဲနဲ့ဘုရားသခင်နဲ့တွေ့တယ်ငါကိုယ်ပွဲတယ်ဘုရားကဘလိုဘုရားလဲဆိုတာကိုအဲ့ဒီနှုတ်ကပတ်တော်ဖတ်ခြင်းအဖြစ်တိလာတယ်နောက်တန်ရှင်တော်ဝိညာဉ်တော်ဆိုတာကိုလည်းပဲနှုတ်ကပတ်တော်ကပြောထားတယ်သခင်ယေရှုနဲ့ပသက်ပြီးတော့အဲ့ဒီအကြောင်းကိုပြောထားတယ်သာဝရဘုရားနဲ့ပသက်ပြီးတော့နှုတ်ကပတ်တော်ကပြောထားတယ်ဒါကြောင့်မလို့ ဘလူအခုကဘာပေါ်မှာဆရာပေါင်းမြောက်များစွာရှိတယ်ဘလူဆရာတွေဘလူဟော်ဟောကိုเนဖျားနဲ့နှုတ်ကပတ်တော်ကိုဖတ်ပါလို့တကက်သိရင်ရှင်ရကြရင်ကိုเนဖျားသခင်နဲ့မိဿယာဖွဲ့ပြီးဖျားသခင်ပြောထားတဲ့စကားကပဲကိုအသက်တာမှာအဲ့ဒီစကားကပြန်ရောက်လာတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီနှုတ်ကပတ်တော်เจ้าပဲဒီနှုတ်ခမ်းအတိ ဒါကြောင့်မို့နှုတ်ခမ်းတီးရအရန်အရေးကြီးတယ်။ဒါကြောင့်မို့ဖရះသခင်ကအရောက်စီအတိုင်းအသီးတည်းအသက်တာထဲမှာမျိုးစေ့ကိုထည့်ထားပေးတယ်။မျိုးစေ့ထည့်တဲ့ခါမှာဖရះသခင်ကကောင်းသောမျိုးစေ့ဖြစ်တော်ကြောက်နှုတ်ကပတ်တော်ကလည်းမျိုးစေ့ဖြစ်တော်ကြောက်ဒီတမန်စာကလည်းမျိုးစေ့ဖြစ်တော်ကြောက်အဲ့ဒီမျိုးစေ့ယာဒီမှာရှိတဲ့ညီကုံမောင်တော်မှာအသက်တာထဲမှာလိုပါတယ်လို့။ဒါကြောင့်မို့လို့တစ်နှစ်တစ်နှစ်မိုးလင်းတာနဲ့ငါတို့ရဲ့ရွေးချယ်တဲ့မျိုးစေ့ယာဗာမျိုးစေ့လဲ။ဟာခေါင်းကြိုက်တယ်။မိုးလင်းတာနဲ့ခေါင်းကြိုက်တယ်။ 介嘛不要看那个，别多着。我我讲介辈们，俺们是女伢嘞，俺是家表奶奶，俺两小奶奶。别下子去，我接触到起么呢？啊，那个血来急着嘛。但你们那段时间呢嘛，介你来讲啊，亲人都表大嘞。别表落来说咯，你别过来，俺阿了没有？别咯，看伊呢，多阿拉女伢来看嘛，他看见林波幺多，哎呀，讲干啥？ ကောင်းကခတဲ့ဟိုအแทးတမရှိတဲ့အကြောတွေဘယ်မှာရှိတဲ့အကြောဘလို့까요မသိဘူးစဉ်းစားတယ်ဟာငါလည်ရင်တည်းမတော့တခုခုဖြစ်ဒုက္ခပဲဟိုဟိုဆီမဲအထိပြစဉ်းစားတာမူးမဲလဲမဲအထိပြစဉ်းစားတာ အဲ့ဒီစဉ်းစားရတဲ့တစ်ချိန်တည်းမှာပဲတခါတည်းတန့်ရှင်းတော်မူရှင်တော်ဘုရားပလဲနင်ပါးကြီးစဉ်းစားနာလဲနင်ချီးမွမ်းအကောင်းဆုံးသောလိင်ကိုစီးကွင်းရတယ်နော်ခေါင်းလေးတစ်ခုပဲ깓တာနင်မျက်စိမြင်ရတဲ့လမ်းရှောင်းနိုင်တဲ့အပေါက်သွားနိုင်တဲ့အလေးသွားနိုင်တဲ့အိုးဘုရားသခင်ခြေဆုတင်တဲ့ခုနောက်အနှုတ်လက္ခဏာတွေစဉ်းစားမိတဲ့တောကြောင့်ခွင့်လွတ်ပါလို့ပြောတဲ့တစ်ချိန်တည်းမှာပဲခုနောက်အဲ့ဒီ깓ခဲတဲ့ဟာတွေကထွက်သွားတာဒါကြောင့်မလို့ ပြားတခင်ကလူတိုင်းကိုမိုးလင်းတာနဲ့ရွေးချယ်ခွင့်ပေးတာတယ်ကျွန်တော်ရဲ့နှလုံးသားတကားမှာဘာရွေးမလဲလူတိုင်းကအကောင်းဆုံးပဲလိုချင်တယ်အကောင်းဆုံးပဲဖြစ်ချင်တယ်အီးဘေးအမျိုးသမီးသားအမျိုးသားနဲ့အမျိုးသားကြီးလက်ပါတယ်အထူးသဖြင့်ပေါ့အန်ဒီပလီကအမျိုးသမီးငွေရသူကကြီးလာတဲ့အတွက်ကြောင့်ဟာငါကြိုက်တဲ့လူကဖျောက်ရမှာချော်ရမှာတချင်းဆိုတက်ရမှာဟိုဒါမှမဟုတ်လို့ရှိလို့ချင်လဲပညာရှိရမှာရုပ်ဖျောက်ရအမျိုးမျိုးပေါ့နော်ဟို တော်တော်များများရဲ့နှလုံးသားထဲမှာရှိတဲ့အရာက no ဒါပေမဲ့နှုတ်ကပတ်တော်ကို anti-play တိလာတဲ့အခါကျတော့ no သူတို့ခရီးအမျိုးသမီးဖြစ်ရင်ဖုရားသားပဲလိုချင်တယ်ဖုရားသားဟုတ်တယ်မဟုတ်သောဘယ်လိုလုပ်သိမလဲဖုရားသားတွေအများကြီးပဲဖုရားเจ้าလာနေတာ အပြင်ထွက်သွားနဲ့ဆက်လိုက်တောက်နေတဲ့ဖယားတားတွေအများကြီးရှိတယ်။ဘီယာတောက်နေတဲ့အများကြီးဖယားတားတွေရှိတယ်။ကိုယ်ရီစားထားနေတယ်လည်းနဲ့နောက်ထပ်ရီစား900လောက်ထားနေတဲ့ဖယားတားတွေအများကြီးရှိတယ်။いやဘယ်ဟာဖယားတားဘူးကဖယားတားလဲ။ဖယားတခင်ကိုကြောက်ရွံ့ရွံ့နေတဲ့ဒါဘယ်ဖယားတားလဲ။ကိုမသိဘူး။ဒါ cháu မလို့ဒီမှာရှိတဲ့တားတွေသမီးတွေအထူးသဖြင့်အိမ်တော်မကြတဲ့သမီးငယ်တွေတားငယ်တွေ။သူတို့ဖယားကိုတိတာမတိတာထက်ငါဖယားကိုဘယ်လောက်တိကြလဲ။ ငါဖះရောငါဘယ်တော့ချစ်လဲငါဖះကောငါဘယ်တော့ချစ်သလဲအဲ့နှလုံးသားကိုအရင်ပြင်စင်မှာသင်လိုချင်တဲ့ပုံစံနဲ့ဘုရားသခင်ကတာပြီးအကောင်းဆုံးပြင်စင်ထားတဲ့ဘုရားဖြစ်တယ်เนาะနောက်တစ်ခုကအမျိုးသမီးတွေဒီဘဲကဒီအမျိုးသားကပတ်စံရှိလို့ဒီအမျိုးသားကပတ်စံရှာနိုင်လို့အခုတော်တော်များများကဘာပေါ်မှာအမျိုးသမီးတွေဖြစ်နေတာကခလေးနှစ်အောင်အဖေလဲသူတို့မခဲဘူး ဆံရှိတယ်သူများစိတ်မချမ်းသာမချမ်းသာသူတို့အုံနောက်ထဲမထဲဘူး no အမျိုးသမီးတွေကောင်းကြီးဖြစ်ချင်ရင်ဖះကူတိတဲ့သမီးတွေဖះကူကိုးကွယ်တဲ့သားတွေငါအစ္စတာအားဖြင့်ငါယူတဲ့ယောက်ျားငါယူတဲ့အမျိုးသမီးอ่ะငါအစ္စတာအားဖြင့်ဘာကောင်းကြီးဖြစ်မလဲဆိုတဲ့နှလုံးသားနဲ့သွားပါသင်တို့အတ္တမှာသာဖြေကောင်းကြီးဖြစ်เสียအကြောင်းပဲဖြစ်လိမ့်မယ်ရအဲ့ဒီဟာကိုတီးဖို့ဟာသင်တို့အထဲမှာနှုတ်ကပတ်တော်မျိုးစိ ญาณญาณရှင်ญาณมั้ยไอ้หลูกပဲวุ่นยิงเยี่ยมาก็อัตตตาเย่โลออมทุกข์สีไดมาบาสเต็ปบายสเต็ปพระภิกษุท่านก็กองจี้ไปตัวมาဖြစ်ပါတယ်လို့ญาติอันติพลဲก็ဒီလိုမျိုးပြောလို့โน तू ก็ပြောอาရှိတာဗောหมုပ်ปูเนี่ยเส้นใต้มายွေးเฉยอ่ะฮะဟုတ်တော့อခုที่มาลามั้ยဆိုราแล้วเป้แกงาตฉายญีวุชิญญาติงาดีญีวุชิญญาติงาขุยွေးเฉยมุพระภิกษุท่านอายิไปดาတဲ့ဒါเจ้าမလို့ ဘသူကဘလို့ဘာပြောပြောမနဲ့မိုးလင်းတာ ਨੇ ငါရဲ့နံပါတ်1ကငါရဲ့နှလုံးသားဟာဖရာသခင်ကိုဖြစ်ရလာအဲ့ဒီနံပါတ်1ဖြစ်တဲ့လူကပဲဂျန် net 3456အရာအထောင်းပောင်းကိုမာစပြင်စင်ကောင်းကြီးပေးွားတယ်ဖရာဖြစ်တယ်တနစ်တနစ်မှာကျမတို့ရဲ့ဆွဲလမ်းရတွေကအရှက်ကြီးပါ တနေ့တနေ့မှာကျမတို့မြင်တွေ့ရတာတွေကအများကြီးပါတနေ့တနေ့မှာကျမတို့ကြားရတာတွေအများကြီးပါအဲ့ဒီအထဲမှာမှာဘယ်မျိုးစေးကိုယူပြီးတော့ကျမတို့ကထဲ့မလဲဘယ်မျိုးစေးကိုယူပြီးတော့ကျမတို့ကစိုက်မလဲအဲ့ဒီမှာပဲစားရတာပါဒါကြောင့်မလို့နှုတ်ကပတ်တော်ကလည်းပြောတာပါတယ်စဘာစေးပဲဖြစ်ဖြစ်ဘယ်အစေးပဲဖြစ်ဖြစ်ဒစေ့စိုက်ရင်အပင်တက်လာတယ်ဒစေ့တည်းပြန်မတက်လာပါဘူးအခိုင်လိုက်ကြီးပဲပြန်တက်လာတယ် ဒါကြောင့်မလို့မူးလင်းတာ ਨੇ ကျမတို့ရွေးချယ်မှာကအနုလက္ခဏာကိုရွေးချယ်မလား။သူမြားကိုကြည်တဲ့အခါမှတော့လကောင်းသူမြားကိုပြောတဲ့အခါမှလကောင်းသူမြားကိုဆက်ဆံတဲ့အခါမှလကောင်းအနုလက္ခဏာမျိုးစေးကိုစိုက်ရင်အခိုင်လိုက်ပဲတတ်တယ်။အပေါင်းလက္ခဏာမျိုးစေးကိုစိုက်ရင်အပေါင်းလက္ခဏာမျိုးစေးကိုတင်စားလို့မကုန်ဘူး။သူမြားကိုပြန်ပေးနိုင်တဲ့အထိကောင်းကြီးပြည့်ကျင်တဲ့ဘုရားဖြစ်ပါတယ်လို့။ဒါကြောင့်မလို့ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းတဲ့ဒီနေ့ရဲ့တက်တဲ့ကျေးဇူးတော်ချီးမွမ်းတဲ့ ဒါကလူငယ်တွေအတွက်သွားတဲ့လာတဲ့အခါမှာဥမာကေရီးစားရှိတဲ့လူဖြစ်ချင်းဖြစ်မယ်ရီးစားရှိတဲ့လူကလည်းပဲကိုရဲ့ကိုကကေဖျောက်တိတဲ့သမီးဖြစ်တဲ့အတွက်ကြောင့်ဖျောက်တိတဲ့သားနဲ့ချိန်နေတာလည်းဖြစ်ချင်းဖြစ်မယ်ဒါပေမဲ့သွားရင်တော့မှအထူးသဖြင့်ခရိယန်တွေကဒီခရိယန်အချင်းချင်းတွေကဖျားဘုန်းတော်ကိုသူများထက်တာပြီးတော့ရှုပ်ကြတယ် မောင်နာမာရီပဲညီကိုတွေပဲသူများတဲ့ပို့ပြီးတော့ရင်းရင်းနင်းနင်းနေထိုင်ခြင်းဆက်ဆံခြင်းသွာလာခြင်းဟာဖရာဘုံတော်ကိုတခါကြိုက်အများကြီးရှုပ်ချရစရာအကြောင်းတွေဖြစ်ပါတယ်။ဒါကြောင့်မလို့ကိုရီစားနဲ့ကိုတတ်တွဲမယ်ဆိုရင်တော့မှဖရာလက်ထဲကိုအပ်ပါ။ဖရာသခင်ရှေ့လူရှေ့မှာမမာွေးမဲ့နေနိုင်ဘူး ਆ ဖရာလက်ထဲမှာပဲကိုအသက်တာကိုကိုအပ်ရပါတယ်။ကိုကိုကိုမတတ်နိုင်ပါဘူးလို့เนาะဂျေဇူရုချီမွန်နဲ့လူငယ်တွေအတွက်ကဲအိမ်ောင်ကြားလာပြီးဆိုတဲ့အခါရောလူတွေထင်တာက ဟာအိမ်ောင်ကြပြီးလာလာပပတွာလာတာတော့ပဲတချို့လူကမြည်မြည်ရမယ်ဘလို့အိမ်ောင်ကြကြချမ်းသာတဲ့လူပဲကြကြမမချမ်းသာတဲ့လူပဲကြကြဒါပေမဲ့ဖီးယားသခင်ကိုအားကိုတက်တဲ့သာသမီတွေကသူများထက်ထူးပါတယ်လို့ yeah โผทุชัจเจต္ตมะภายรีปาเลยញេတက်ချင်းပါတယ်ဝမ်းမျောက်ချင်းပါတယ်စိတ်လုံးွှင့်လန်းချင်းပါတယ်လူတွေထင်တာကကောင်းကြီးဆိုတဲ့နေရာမှာဒီရွှေငွေတွေတိုက်တာတွေပညာရည်တခုတွေမဟုတ်ဘူးအကုံပါတယ်ကောင်းကြီးတွေမှာเนาะပါရည်တမီရည်အိမ်တော်ရည်အချစ်ရည်အကုံပါတယ်โผကောင်းကြီးတခုစီတန်းကဒီမှာရှိတဲ့ตาလေးတမီရည်အသက်တာအတိအတိနဲ့တက်ဆိုင်ပါတယ်လို့ဒါကြောင့်မလို့ဘွန်းခံတက်ချင်းမျိုးစိအဲ့ဒီမျိုးစိကိုစိုက်ပါ postcss ไปยาတော့မဟုတ်ဘူးလीငါအထူးဆီယာဒေးဗစ်လဲဝင်းငါတိုင်းမှာငါအထူးကျမ်းမာတော်သူဖြစ်တယ်ငါကအထူးကြွယ်ဝတော်သူဖြစ်တယ်ငါကကဲသခင်ယေရှုခရစ်တော်เจ้าငါအရင်စက်ပေရှိတဲ့လူဖြစ်တယ်အယက်မင်္ဂလာရှိတဲ့လူဖြစ်ပြီလူတွေကကိုယ့်ကိုမြင်တဲ့အခါမှာအမျိုးမျိုးပြောတာရှိနေတယ် no ငါနှလုံးကဖျားနေအတိဆုံးပဲသူများတွေဘလို့မြင်မြင်သူများတွေဘလို့ပြောပြောငါက ခွတောအသွေးတော်နဲ့ရွေးဝယ်ထားတဲ့သမီးဖြစ်တဲ့တခင်ယေရှုကြောင့်ငါကစက်တေးရရှိတော်သူတခင်ယေရှုကြောင့်ငါဟာမင်္ဂလာရှိတော်သူတခင်ယေရှုကြောင့်အထူးကျမ်းမာတော်သူဝန်ခံကြည့်ပါအဲ့ဒီအသီးကိုလေးစားရဲစားရမ냐လေဟိုဘလို့ပြောမလဲသူများစားတာမဟုတ်ဘူးလေကိုကောစားရတဲ့အသီးကဘေးပတ်ဝန်းကျင်ကကိုကိုတွေ့တဲ့အခါမှာအော ចិត្តရှိတယ်មិងလာရှိတယ်သူញ៉០សេងលន់ឈွင့်ឡាន់វ៉ាន់ញ៉ောက်សះអចောင်းဖြစ်တယ်เนาะកែកូតាត់តាត្រួតកូឧសាអីហុគួនខាន់ជីញោឭចွေးចော်ជីញោឭကိုសိုက်တဲ့အပြင်ងား ਨੇ ប៉တ်သက်សាច់សိုင် ਨੇ လူတွေបာဖြစ်နေလဲងားရဲមីกินလာងားရဲផាกินလာងားရဲញីម៉ារីလာងားရဲအកូរីလာងားចាំមកទូលទូលတွေអង្ខស៊ីទទីចាំមកနေទៅចេះស្រូឈင်းមុនណဲនឹងឡុងသားလေး ਨੇ ចွေးចော်បេជីសံមកเนาะងား ib ngalaka ga nei neibme ngal aku la ga ayan kaung daw jaw jesu daw chi mun ne eh ib ngal ye manager re tathe re saip pou chin pou me saik kaung nalon kaung shi de manager re o pye sin tha be lo jesu daw chi mun ne anauk lakkhana <laughs> myin twae da mya anauk lakkhana go apaw lakkhana athi wun khan yin tho athi go tin lo sa go sa a de so de a chang go jama tatay khan pyo pya chin mar de lo no a yauk si titi go phya shin ta yoe kaung ji pe ba sei